Jack ဟိုနေ့လာပြောမှာ All Star တင်တွေ့ထားသေးလားပြောရမယ်ရမ်းမိုက်တယ်ကွာဟိုပြီးတော့ဈေးကလည်းတိတ်မစိုး3000ကျော်လောက်ပဲရှိမှထင်တယ်ဝေးပါလားတော့မလားဦးချက်ချင်းဟဲ့လေအခုသွားမွေပါနဲ့လားအခုကျဲစီမှာပတ်စံလောက်ပါမလားမသိဘူးနောက်နေ့ပြန်ထားလို့ရှိရင်လိုက်ဝင်မယ်လေဖြစ်လားညငါနဲ့ကြောက်ပတ်စံပါဘုံတို့တိုင်နဲ့ပတ်စံပါမှာပြောသမီးလည်းရှောက်တယ်ဘောပတ်စံနဲ့မျောနေတယ်နင်ကလာမတွေ့နဲ့ဒီလားနောက်ဆိုဟာမဟုတ်လေငါပြောဟိုကျပြောတာဒီနေ့အပြင်လျှောက်လေဖို့တော့ပတ်စံပါတယ်ကွာဒါမဲ့ဖက်နှက်ဝယ်လိုက်လို့ရှိရင်ပတ်စံကုန်ပြီလေအဲ့ဒါကျပြောစိတ်မဆိုးနဲ့ကွာနော်နောက်ပြန်သွားလို့ရှိရင်တေချာဖက်နှက်လိုက်ဝင်မယ်ဟုတ်ပြီလားတော်စမ်းပါဟာနင်အလက်ကားပဲနင်ဘာမှသုံးထားလို့ရမယ့်ကောင်မဟုတ်အဲ့ဒီမှာနင်သိတာနင်ကပတ်စံမရှိလို့ရှိရင်ဘယ်သူမှနင်ကိုချစ်မှာမဟုတ်အေးငါလည်းနင်ကိုမချစ်ဘူးပတ်စံကြောင့်နင်ရဲ့ငါရဲ့နော်တစ်သက်လုံးချစ်ဖို့ဖြစ်နိုင်တယ်ပတ်စံကြောင့်လည်းနင်ငါတစ်သက်လုံးကိုဖြစ်သွားနိုင်တယ်ဆိုတော့နင်ငါ့ကိုမမေ့နဲ့ငါတို့ပတ်စံနံပါတ်1ပဲနင်အဲ့လိုပတ်စံသိမ့်မှတ်ဟာလားနင်အဲ့လိုပတ်စံသိမ့်လို့ချင်းတယ်ဟာလားဟေးအဲ့ဆိုတော့နင်ပတ်စံနဲ့ပြက်ပေါက်လို့ရနိုင်အောင်ချမ်းသာနေကောင်နင်ရှာထားပါလားနင်ဘာလို့ငါ့ကိုလာကြိုက်နေသေးလဲအေးငါပူတော်ရှာခြင်းသေးတယ်နင်ငါ့ဘေးမှာရှိနေဘယ်သူမှငါ့ကိုလာမကြိုက်တာဟောနင်အဲ့လိုလားအဲ့ဆိုဒိဗေကနင်သိနေရပဲငါဘာဖြစ်ချင်လဲဆိုတာကောင်းပြီဟေးငါပြောမယ်နင်ကောင်နဲ့တိတ်ပြီးတော့ဘဝင်မြင့်မနေနဲ့နင်ရတွဲခဲ့ကောင်ထဲမှာဘလောက်များတန့်နေလို့ဘလောက်များချမ်းသာနေလို့လဲအဲ့အပေတွေကြားရတယ်ငါနင်ကိုဆွဲခေါ်လာနင်ဘွားကနေမမေ့နဲ့ငါနဲ့တွဲခဲ့ဒီလပိုင်းဆိုတဲ့အချိန်မှာနင်ကဘယ်တော့မှနင်သစ္စာရှိခဲ့လို့နင်တရားပြန်စဉ်းစားအောင်ချက်တင်နေထိုင်နေချက်တင်ထဲမှာချက်တင်ထဲအကောင်တွေ့ပြီးနင်အပြင်မှာတွေ့တယ်အပြင်မှာကြိုက်တယ်ငါအားလုံးမသိကြအောင်စောင်းတယ်လွန်နေဟာပြီးတော့ငါနောက်ကျောင်းကတရက်ပဲမလာမိတယ်ပြီးတော့ကျောင်းမလာရမှနင်နောက်တစ်ကောင်နဲ့ကြိုက်ဖြစ်အောင်ကြိုက်တယ်အဲ့ဒါထားလိုက်အောင်နောက်အစိုးဆုံးဟာနင်ငါတကယ်ချင်းတော့နင်မချမ်းငါရှိနေရနဲ့နင်အဲ့ကောင်သွားအိပ်ရဟိုကောင်ငါမျက်နှာရှိနေလို့ပေါ့နင်ကိုပြန်မကြိုက်တာငါဘယ်လောက်ထိရှက်လဲနင်မသိဘူးလားငါတကယ်ချင်းငါဘယ်လိုမျက်နှာပြရမှာလဲငါနဲ့အရန်ချစ်လို့အဲ့ကိစ္စတွေကိုရင်ကုန်နှုတ်ပိတ်နေပြီးတော့ငါနဲ့ကိုပြန်တွဲနေတာငါအရန်ချစ်လို့အဲ့နဲ့သိတာအဲ့ဒါနင်ကပတ်စံမတုံးနိုင်လို့ရှက်စရာတတ်မှတ်ချင်လားရတတ်မှတ်ရတယ်နင်သဘောပဲဒါပေမဲ့နင်သိတာငါရှိနေရတဲ့နောက်တစ်ကောင်နဲ့နင်ပတ်သက်နေတာနင်တော့ရှက်စရာဆိုတာနင်မမေ့နဲ့နောက်ဆုံးငါထပ်ပြောမယ်နင်သိစားနားတော့အခုငါရနေတဲ့ပတ်စံတွေကနင်တို့တုံးနေတဲ့ပတ်စံတွေထပ်ပို့ပြီးတော့ဖြူစင်တယ်အဲ့ဒါနင်မမေ့နဲ့ငါတို့ညောင်နေဝင်ချိန်ကိုမင်းစောင့်မျှော်မနေပါနဲ့ရှင်တဲ့ကနင့်နာမည်ကိုအရင်ရှောက်အောင်နေတာပဲငါမရှိတဲ့နေရတွေ့ဆိုမင်းဘလောက်ပြောနေမှလဲညဆိုရင်မင်းနဲ့မခွဲရင်အကြောက်တော့သိမှာပဲမင်းရင်ကချစ်တဲ့ဆိုတဲ့ကိုကြောင့်ချက်ဟာအဲ့ချိန်ကနေငါလွဲလို့အပေါ်လို့မကြိုက်တတ်တာဖုန်းချတဲ့စကားရင်ပြီးတော့ငိုရိုရှိုက်တတ်လာနင်ပြောသလိုငါကနွားပေါ်နေကောင်လို့တော့ပိုလို့မကြိုက်တတ်တာမနေ့ကတော့တွေးလိုက်သေးတဲ့ဘာလန်တဲ့ကတိုတိုဖရိုက်ပါမှာငါမြင်တော့သူ့ကိုနင်ကကျူရှင်အထီကိုလိုက်တတ်ပါရွယ်ဆောင်ပြီးပြောနေတာများဟုတ်ပါတယ်ကြောင့်ချက်ဆိုတာနင်အတွက်တော့မကြိုးစိုးထိုက်တဲ့ငါနင်အတွက်ပဲငါနွားဖြစ်ဖို့ချိုးကိုစိုက်ခဲ့တာနောက်ဆုံးတော့ငါရခဲ့တဲ့ဂုံမို့တစ်ခုကဟိုလိုစိုက်တယ်လားချစ်တာကိုအားနဲ့ထင်လဲအလွယ်တကူပဲပြစ်ခွာလို့ရမယ်မထင်နဲ့နင်ကြာလုံးငါနဲ့မမြင်လဲအချစ်ကဘာကိုစစ်တရားနဲ့နင်မပါပဲဘာနဲ့ရှင်းမလဲကြာဝါခါမှန်းသိတယ်တိတ်ခါမဲ့ဒီအစိတ်ပင်ကိုငါဘာများမနှမ်းမိတယ်လဲအရာမအာနော်ချီခဲ့နင်ပြောသလိုဂီတာကရတကယ်နိုင်နာမို့ hip hop ကိုလည်းတကယ်စိတ်နာလို့လမ်းမေးရောက်တဲ့ရှင်တို့တွေကိုလွှဲအိမ်မှာထိုးကြာဝါခါမှန်းသိတယ်တိတ်ခါမဲ့ဒီအစိတ်ပင်ကိုငါဘာများမနှမ်းမိတယ်လဲအရာမအာနော်ချီခဲ့နင်ပြောသလိုဂီတာကရတကယ်နိုင်နာမို့ hip hop ကိုလည်းတကယ်စိတ်နာလို့လမ်းမေးရောက်တဲ့စိတ်တွေကိုလည်းလွှဲအိမ်မှာထိုးငါဖြစ်ကချမ်းချုံနာမြေမျိုးတဲ့ထင်ခဲ့ပြီးတကားဝါလမ်းစုံမှာသိလို့တဲ့အရှင်လိုက်ရှာရေးရမဟိုင်းနေပြီးချေတိုးတဲ့ခုံပြောတဲ့သွားလောက်ပြီးမလွယ်တဲ့မိမလို့ပုံပြောတဲ့ခါထောက်ပြီးတကယ်ပဲထိမရလို့ကုံတော့မဲ့အခြားတစ်ယောက်စီဖလဲတကယ်ရင်သွားလို့ဒါတွေကနေတော့ငါရဲ့ယူသွခဲ့တဲ့အချစ်သဘောတွေအပေါင်းအသင်းနဲ့အမြင်ကတ်တဲ့ရှုံးခဲ့သမျှအပြည့်ပြောမစေထပ်ပြီးလည်းမမြင်ချင်တော့ဘူးနေဆက်တဲ့ဖုန်းတွေက miss call တွေဟိုရင်ကလတ်တွဲလို့တလန်းချင်းလမ်းလာတဲ့ငါတို့ညောက်ပန်းခင်းလမ်းမှာလဲသူ့ကိုမှပြုံးမဆိုင်မနှခမ်းချင်းနန်းနာမြဲအတွေးတွေနစ်စီကိုပဲလွှမ်းရင်အလားကွာခဲ့ဘွားတွေကရမကွာပဲပတ်စံနောက်နှခမ်းစွာနဲ့ဘာကြောင့်များဟိုအကောင်ကိုချွေနေရတာလဲနောက်ဆိုရင်နေတို့နှစ်ယောက်ငါနေတဲ့ဘိုးတစ်ထောင်ကိုချေချမလာနဲ့ဒီမတ်တာပတ်စံဒါပဲသိတယ် what ငါတွေလည်းအဖမတန်စွာနဲ့ဆက်ဆက်မှလည်းသိတယ်မှန်မတက်တဲ့နေ့အကောင်ကငါသိတဲ့ဖဏတ်ရသာပဲရှိတယ်ကြာဝါခါမှန်းသိတယ်တိတ်ခါမဲ့ဒီအစိတ်ပင်ကိုငါဘာများမနှမ်းမိတယ်လဲအရာမအာနော်ချီခဲ့နင်ပြောသလိုဂီတာကရတကယ်နိုင်နာမို့ hip hop ကိုလည်းတကယ်စိတ်နာလို့လမ်းမေးရောက်တဲ့ရှင်တို့တွေကိုလွှဲအိမ်မှာထိုးကြာဝါခါမှန်းသိတယ်တိတ်ခါမဲ့ဒီအစိတ်ပင်ကိုငါဘာများမနှမ်းမိတယ်လဲအရာမအာနော်ချီခဲ့နင်ပြောသလိုဂီတာကရတကယ်နိုင်နာမို့ hip hop ကိုလည်းတကယ်စိတ်နာလို့လမ်းမေး
ရောက်တဲ့စိတ်တွေကိုလည်းလွယ်အိမ်မှာထိုး Monday to Friday တဲ့တရားလောက်များတွေ့ခွင့်တောင်းရင်နှခမ်းလေးစုချိုင်ပလေးတဲ့သူ့အကြိုက်ကိုအရင်ကောင်လောက်လည်းမကျွမ်းသေးဘူးနိုင်သေးတယ် Sunday ကြောင့်ဖုန်းဆက်တော့အပြင်းမထွက်ဘူးအဖေနေမကောင်းလို့တဲ့နေကြတဲ့နေကုန်ပြောက်ညနေကြနေတဲ့စောင်းတော့ဖုန်းပြောတာချေတွေညောင်းလို့တဲ့အဖေနေမကောင်းတာနဲ့ချေတွေညောင်းတာနဲ့မသက်ဆိုင်ဘူးထင်တာပါပဲအမှန်အတိုင်းကိုဝင်ခံတော့အသေးအချင်းကောင်းမမှနဲ့ကြောင်းကပြန်အိမ်လိုက်ပို့တယ်အထင်တာပြစစ်ပြေပြီပေါ့ငါတကိုယ်လုံးတိတ်တိုက်လို့ပဲပေါ်ပါခဲ့ဘူးတဲ့ဒါပေမဲ့ကားဘောကအစစ်စကားတွေရှင်းသိနေလိုက်တယ်လို့နဲ့လျှော်သွားခဲ့ဘူးတဲ့ငါဘွားမှာနေအပြင်နောက်ထပ်ဘယ်တော့ငါများပြောထားခဲ့ဘူးတလဲငါရှေ့မှာနောက်ကြောင်ကျွဲပြီးငါအချစ်ကိုနေစော်ကားခဲ့ဘူးတဲ့ဒီစကားတွေငါရှေ့မှာထဲမှာစိုက်နေသူရင်သာစင်စားပဲမဖြစ်ဘူးတဲ့ဒီတဲ့တွင်ကိုတိုက်ပြခုရင်ကနေမငါကအနိုင်ယူသွားတဲ့တိုက်စစ်မှုအစစ်ပါကြာကြာဝါခါမှသိတယ်တိတ်ခါမဲ့ဒီအစိတ်ပင်တွေကိုငါဘာများမနှမ်းမိတယ်လဲအရာရာမအာဏာချိခဲ့နေပြောသလိုခေတ္တကရတကယ်နိုင်နာမို့ hip hop ကိုလည်းတကယ်စိတ်နာလို့လမ်းမေးရောက်နေရှင်တို့တွေကိုလွှဲအိမ်မှာထုတ်ကြာကြာဝါခါမှသိတယ်တိတ်ခါမဲ့ဒီအစိတ်ပင်တွေကိုငါဘာများမနှမ်းမိတယ်လဲအရာရာမအာဏာချိခဲ့နေပြောသလိုခေတ္တကရတကယ်နိုင်နာမို့ hip hop ကိုလည်းတကယ်စိတ်နာလို့လမ်းမေးရောက်နေတဲ့စိတ်တွေကိုလည်းလွှဲအိမ်မှာထုတ်